อ๋อบัวจ้าเลยบัวจ้าเนเน่เลยอะลูอาตาไซก็ยังตุยตุเมียไม่ตุยแบบเช้าเนเน่ตุยสเตย์แอทโฮมเนี่ยลูเนี่ยตะเทดิฉันตาเนี่ยลูดิเน่แม้ปุรุโหแกตะมันแกตะลาอ๋อเนต้องตรงเต็งเราย่าเนี่ยลูမျိုးอ่ะเออโหตรุอะเย็นว่าสุทาไปสันเลยใช่มั้ยแล่ชิมาเลยเลยเฉยๆตรุตะลาเราก็อเนต้องเนาะโหฉุยตาบี้ไอ้มานี่รู้ย่าอ่ะมั้ยแต่เนี่ยลงมาเตมล่ะ1,200 ရာမှာညစံလေးပြန်ပြီးဝယ်သွားမယ်အိမ်မှာဟင်းချက်မယ်အဲ့လိုမျိုးမိသားစုတွေအတွက်တော့ဘယ်လိုမှ stay at home နေလို့မရဘူးဆိုတော့stay at home on နေတိုင်းတကြီးကအဆင်ပြေမယ်လို့မထင်ဘူးအဲ့တော့အစိုးရနေပြီးတော့ stay at home လုပ်ဖို့အတွက်ကိုပြည်သူလူထုတွေကိုဘာလို့ပေးနိုင်မလဲပေါ့နော်အဲ့လိုမျိုးလေးတွေရောဟိုတို့ဟိုအကြံဉာဏ်ပေးခြင်းနဲ့အ ဟိုချင်တာတော့အဲ့လိုသူတို့အတွက်စားဖို့တောက်ဖို့တွေဥမာတလားလောက်ဖူလုံမှသူလဲအိမ်မှာနေလို့ရမှာကွာအဲ့တော့ဆန်နေပေးမလားအဲ့လိုပြည်ဒီတထေးတွေကလည်းဝိုင်းကူညီပေးမှသူတို့ stay at home လုပ်လို့ရမှာမဟုတ်ရင်တော့ stay at home လုပ်လို့မရအောင်နောက်တစ်ခါပူချင်တော့ရန်ကုန်မှာကလည်းအလုပ်သမားတွေအများများတယ်အဲ့တော့stay at home သွားလုပ်လိုက်လို့ရှင်ဘာဖြစ်လာမလဲဆိုတော့ဟိုဆိုးကျိုးတွေဘာဖြစ်လာမလဲဆိုတော့သူကအလုပ်မရှိတော့ဘူးလုပ်မရှိတော့ရင်ပတ်ဆိုင်မရှိပတ်ဆိုင်မရှိတော့စားဖို့တောက်ဖို့လိုပြီးဆိုလို့ရှင်အဲ့ချမ်းသာတဲ့လူတွေရှိရနေပြီးတော့သူတို့ဘယ်လိုယူမလဲဆိုတဲ့ဟာကြီးစဉ်းစားလာမယ်လीတိတယ်မလားဥမာ တခိုးတွေများလာများမလာမယ်အခုမှတချို့ဆိုလို့ရှင်ဒီတိုင်းတော့မှဓာတ်ထောက်ပြီးတော့လူနေတဲ့ကိစ္စတွေအခုဆိုရင်ပိုများလာမယ်လို့ချင်တယ်အဲ့တော့အားလုံးက stay at home လို့မရဘူးတို့တော့အတက်နိုင်ဆုံးပေါ့နော်အိမ်မှာနေလို့ရသမျှတော့အိမ်မှာပဲနေကြပါဒါကတော့ကောက်ွယ်ရမယ်။ အဲ့တော့အခုချိန်မှာဒီအစိုးရကလည်းဒီလူအများကြီးကိုကျွေးဖို့မွေးဖို့ဆိုတာလည်းသူလည်းအဆင်ပြေမှာမဟုတ်ဘူးအဲ့တော့ stay at home လုပ်တာထက်ကိုပေါ့နော်ဖြီးသူတွေလက်ဆေးပါအိမ်မှာတက်နိုင်ဆုံးနေပါပုစံဥမာဟိုတက်နိုင်တဲ့လူတွေကတော့အိမ်အိမ်အိမ်မထွက်တော့ဥမာတချို့ရှိရယ်လက်ဖက်ရည်တိုင်နေပါခဏခဏသွားရရှိရယ်ကျိုးဟိုတစ်ခေါက်တော့အဲ့လိုမျိုးဒီတခြားနိုင်ငံတွေမှာနော်ဟိုဟိုကလုံးက breakdown လုပ်တဲ့အချိန်မှာတော့မှဟိုလော့ဒေါင်းလုပ်တဲ့အချိန်မှာတော့မှဟိုရက်ဆိုင်ဒီမှာခိုင်းရဲ့ကားနဲ့ဖြိုင်နေတွေ့ရအဲ့ဘယ်လိုမျိုးရက်ဆိုင်မှာလူတွေပုံနေရလဲပေါ့နော်ဆိုတော့ဟိုညီမလူမျိုးတွေရဲ့အဲ့ဒီအကျင့်လေးရှိတယ်ယောက်ျားလေးတွေနော်မိန်းကလေးတွေကလည်းအဲ့လိုမင်းတက်မလားမာသားကြီးတွေပေါ့ဈေးသားတာဟိုအခု Facebook မှာမြန်တွေ့နေရလေတမအခုမှနေအခုတော့ဝက်လေပြီပေါ့အမေတွေကအမေတွေကပေါ့အမေတွေကိုပြန်မိချိန်နေရပေါ့နော်မသွားပါနဲ့ဆိုပြီးအဲ့လိုမျိုးမိဘတွေလည်းဟိုဖြစ်နိုင်လို့ရွှေရှင်မြများလေးဝယ်ထားလိုက်ဝယ်ပြီးတော့ရေကဲတက်တာထဲမှာတပတ်စာတော့ထည့်ထားလို့ရရင်တော့ထည့်ထားပြီးဈေးကိုတက်နိုင်ဆုံးလျှော့သွားပါဖို့ပဲ ပြောချင်ပါတယ်ဒါမှမဟုတ်လည်းတပတ်စာမဟုတ်လည်းသုံးလေးရက်စာပေါ့နော်အဲ့လိုလေအမေတွေလည်းဟိုခေးဆိုင်ပေးပါဘာဖြစ်ဆိုတော့ဟိုကိုမိဘတွေဖြစ်လာလို့ဆိုတာသားသမီးတွေကလည်းစိုးရိမ်နေလေအဲ့တော့အဖက်ဖက်ရေးရက်ကလည်းကူဆိုင်ရမယ် stay at home ကလည်းရန်ကုန်မှာတော့မဖြစ်နိုင်သေးဘူးလို့ထင်ပါတယ်ဟုတ်ဘိုးတို့အိမ်မှာစတူဒီယိုကဒီ engineer ကသူကလည်းပေါ့နော်သူလည်းသူ့မိသားစုရှိတယ်ပြီးတော့အန်နေများတယ်ဆိုတော့သူလည်းကြောက်တော့မိသားစုနဲ့လည်းအတူတူနေခြင်းနဲ့ဆိုတော့ပြန်သွားတယ်ပြီးတော့ဒီချိန်မှာဘိုးကလေအကောင်းဘက်ကဘာတွေးလဲဆိုတော့ဒီ virus တွေဖြစ်နေရဆိုတော့ဥမာမိသားစုတွေတင်းတွေတယောက်တချို့ဆိုရင်ညမှာတောင်မှအလုပ်တွေများလို့ညတော့မတွေးလိုက်ရဘူးအိတ်တဲပြင်မနေ့တိုင်းအလုပ်သွားကြတယ်အဲ့လိုမိသားစုတွေအများကြီးရှိရအဲ့တော့ဟိုပြောမယ်ဆိုရင်မိသားစုတွေချစ်ချစ်ခင်ခင်ပြန်နေဖို့အတွက်အချိန်လေးတွေရလာတယ် အဲ့တော့တိတ်မချဘူးမလာခိုင်းဘူးပေါ့နော်အဲပြီးတော့လာလဲပိုကတော့ကိုယ်တငယ်ချင်းတွေကိုလက်ဆေးပေါ့အဲလက်တေးတေးချာချာဆေးပြီးတော့လာခိုင်းနေပြင်အဲအိမ်မှာဟိုနည်းနည်းလေးခွာပြီးတော့ရုပ်ရှင်ကြည့်ရပေါ့လုတ်တယ်ဒါတော့ဟိုလုံးဝမလာဘူးဆိုတော့ပိုညာတာဖြစ်သွားမှာဆိုလို့မညာချင်ဘူးအဲဒါပေမဲ့ တောင်းတောင်းလဲဘယ်သူမှတော့အိမ်ကိုမလာကြတော့လေဒီအချိန်တော့အဲဆိုတော့အဲအိမ်မှာတချင်းတော့မလုပ်ဘူးဘာလို့ဆိုတော့ ဒီချိန်မှာဘိုးတို့လည်းနားဖို့လိုတယ်လို့ထင်တယ်ဘိုးလည်းတောက်ချောက်ရှိုးလေးတွေလုတ်ခဲ့တယ်ချင်းတွေလည်းရေးခဲ့တယ်ချင်းတွေအများကြီးလုတ်ခဲ့တယ်အခွေတွေကလည်းထွက်ဖို့တွေစီစဉ်ထားဆိုတော့နည်းနည်းဘာပြောလဲငင်းငီးငွေလာပြီတချင်းလည်းမဆိုကျင်တော့ဘူးတချင်းလည်းနားမထောင်ကျင်တော့ဘူးအဖို့ channel ခေါ်ကြတချင်းဆိုဖို့channel ခေါ်အဲ့ကြဘာပြောဘလို့ကောင်လည်းမသိဘူးစော်ရီလို့တချင်းကိုမဆိုကျင်တာလို့ဒီချိန်မှာတချင်းလည်းမဆိုကျင်ဘူးအာဘာမှမလုပ်ချင်ဘူးရုပ်ရှင်ကြည့်ကြည့်မယ်ဟင်းချန်ချက်မယ်အပင်ဆိုင်ဆိုင်မယ်စိတ်ကဟို တချင်းမလို့ချင်ဘူးပေါ့နော်ပြီးတချင်းရေးလို့လည်းမရအောင်ရေးရင်လည်းဘယ်လိုမယ်လိုဒီကောင်းကောင်းလေးတွေထွက်လာလို့မခံစားမိဘူးပေါ့နော်ကိုစိတ်ကြိုက်မဖြစ်ဘူးအဲ့တော့ဟိုတချင်းဆိုတဲ့အလုပ်ကိုရက်ထားပါရဲ့အဲဘိုးလည်းအေးအေးဒီချိန်မှာနားပါမယ်ပြီးတော့မှတက်မလားအားလုံးငြိမ်သွားတဲ့ချိန်ကျရင်ချင်းနေပြန်ဆုံးမယ်ပေါ့ဟုတ်အားမွေးနေတယ်ဟိုဒီချိန်မှာဟုတ်အားမွေးနေပါတော့ဟိုလူတ
So aku cuma nenek ni nadi nenek utan ya. Kuku kau leh lomba sega. Oh, dekat bawah sujana saya dia mesti tu. Kau dah cini lapun ya. Wah, jadi bibi aje ni pergi halu yam lah. Alah lompi ya. Kuku kau orang eh orang ni. Apa pula lulus dua lah bono. Nama kau leh biar biar. Kena lulus biar biar. Mau bunyi cini kulo ni. Alah kau leh di cima boleh nadi.